ဒီအိမ်ကြီးကဘယ်လိုချုပ်ဖြစ်တာလဲဆိုတော့လေ work from home ကာလပေါ့နော် work from home ကာလမှာစရရကိုက program တွေနေမနာညမနာရိုက်လာတော့လေအာ program အဲ့တဲ့အချိန်လေးလောက်ပဲနားတာကျန်တဲ့အချိန်လေးဆိုဒီ program အတွက်ပဲဟိုကအလုံးလုံးနေရလေအဲ့ပြီဆိုရင်တော့ program အကြောင်းစဉ်းစားပြီးအိပ်ပျော်သွားရနေအများကြီးပေါ့နော်အဲ့လိုမျိုးအချိန်ကနေဝုန်းဆိုပြီးတော့ work from home ကာလဖြစ်သွားတော့မနေတတ်ဘူးပေါ့နော်အားနေတော့လေမနေတတ်တော့ဘာလို့ရင်ကောင်းမလဲပေါ့နော်ငါအတွက်ကဟိုလုံနိုင်တဲ့ပမာဏရှိသေးတယ်ပေါ့နော်ငါရလောက်ကဒီဒီလောက်နဲ့ငါအစွမ်းမဟုတ်သေးဘူးငါလုံနိုင်သေးတယ်ပေါ့နော်အဲ့လိုမျိုးကြောင်းနဲ့အာဘာလို့လဲဆိုတော့အင်ကြီးချုပ်မယ်ပေါ့နော်အင်ကြီးချုပ်ချင်တယ်ပေါ့အဲ့လိုလေးစိတ်လေးဖြစ်သွားအဲ့နဲ့ဟိုအစရေရခင်တဲ့အမလိုခင်တဲ့အမတယောက်ရှိတယ်ပေါ့နော်အာဒီဇိုင်နာမတ်တီတင်ရီမီဇူပါပေါ့နော်အဲ့အမနဲ့တိုင်းမြင်တယ်အမချက်အင်ကြီးချုပ်ရင်ကောင်းမလားပေါ့နော်အဲ့လိုမျိုးဆိုအမလာခဲ့ညီမလေးပေါ့နော်အမတင်ပေးမယ်ပေါ့အဲ့လိုမျိုးပြောရင်းနဲ့အမရှိရောက်သွားပေါ့ရောက်သွားတော့လေကိုကဟိုဆက်ဆိုရင်လေဆက်ပေါ်တော့တက်ဖူးတဲ့သူမဟုတ်ဘူးဒါပေမဲ့ဆက်ပေါ်မတက်ဖူးတဲ့သူကိုဟိုအင်ကြီးလေးတွေပေါ့နော်ဒီဇိုင်းလာတဲ့အင်ကြီးတွေကိုဖန်တီးနိုင်တဲ့သူတယောက်ဖြစ်အောင်ပေါ့နော်အမကတင်ပေးခဲ့တယ်။အာတင်ပေးလိုက်တဲ့အခါမှာအခုအင်ကြီးတွေလည်းဟိုချုပ်တက်လာတာပေါ့နော်အင်ကြီးတွေချုပ်တက်လာတယ်။အဓိကကတော့အခုကိုယ့်အင်ကြီးလေးတွေကိုယ့်ကိုချုပ်တက်တဲ့အစင်းကနေနောက်ပိုင်းကျရင်ဟိုကိုယ့်ရဲ့ creation ပေါ့နော်ကိုယ့်ရဲ့ creation နဲ့အဲသူများတွေရဲ့ကိုယ်ပေါ်မှာလှပတဲ့ဝိစုံလေးတွေဖြစ်အောင်ငါဘယ်လိုဖန်တီးမလဲဆိုတဲ့ဟာမျိုးပေါ့အဲအားလေးတော့စဉ်းစားထားရဲ့အာတို့အားလုံးပြီးပြီးတော့တန်းပြီးပြီးတော့ပေါ့နော်တကယ်ကိုဟိုတက်သွားပြီဆိုတဲ့အချိန်ကြာရင်လည်းအဲ့လိုမျိုးပဲပေါ့နော်ဟိုလှပတဲ့မိမပြိုလေးတွေကိုခံထားပုံမှာလှပတဲ့အဝတ်စားလေးတွေကွက်တိဖြစ်တဲ့အဝတ်စားလေးတွေပန်တီးပေးနိုင်အောင်လုပ်မယ်လို့တော့တွေးထားပါတယ်မြမဝစ်ဆောင်ကတော့အဓိကအခြေခံကနေစပေါ့နော်ရင်မုံရင်စီကနေကိုကစပြီးတင်ထားတာဆိုတော့အဲ့အရာလေးချုပ်မယ်ပြီးတော့ဟိုကိုဆိုရင်ထမသိန်းတို့ရင်ကန်တို့အဲ့အရာလေးပေါ့နော်အဲ့ဒီလည်းတင်နေရဲ့နောက်ခေါင်းဝင်လေးတွေလည်းချုပ်တယ်အဲကောင်ကောင်ဝင်ပေါ့နော်အဲ့လိုမျိုးလေးချုပ်တယ်တဖြည်းဖြည်းတော့ဟိုတင်သွားမှာပေါ့နော်ဘာလို့ဆိုတော့ဟိုအဓိကမြန်မာဝတ်စုံဘာလို့အဓိကထားပြီးတင်ပြလဲဆိုတော့ကိုကဟိုမြန်မာဝတ်စုံဝတ်တာများတယ်မြန်မာဟိုရင်မုံရင်စည်းပေါ့နော်ရင်မုံရင်စည်းကိုဟိုကိုကအရင်စမ်းတဲ့ဒီဇိုင်းစုံမကြိုက်ဘူးအဲ့လိုရိုးရိုးလေးတွေကြိုက်တယ်ပေါ့နော်ရိုးရိုးရင်ရင်လေးတွေကြိုက်တယ်အဲ့လိုမျိုးဆိုတော့အဲ့ဒီဒီဇိုင်းလေးတွေကိုကအရင်ဆုံးကိုအကြိုက်ပေါ့ကိုအဓိကကိုဝတ်မှာဆိုကိုအကြိုက်ဆိုကိုကိုချုပ်လိုက်တာပေါ့နော်ဒါပေမဲ့နောက်ပိုင်းကျရင်တော့ဟိုတခြားသူတွေအတွက်ချုပ်ပေးမယ်ဆိုတဲ့အချိန်ကျရင်လည်းဒါအကုန်လုံးတက်အောင်မှာဆိုတော့လေတင်တော့တင်ထားတယ်အဲနောက်ပိုင်းကျရင်လည်းအဲ့လိုဒီဇိုင်းလေးတွေပေါ့ဖန်တီးပါမယ်အခုတင်ပေးတဲ့အမတင်ပေးတဲ့ဟိုကကျတော့စင်တီမီတာနဲ့တင်ပေးတာပေါ့နော်ဂျပန်နီးပညာကိုခြေခံပြီးတော့သူကတင်ပေးတာဖြစ်တဲ့အတွက်အင်ကြီးလေးကကွက်တိဖြစ်တာပေါ့နော်ကိုခန္ဓာကိုဒီနေရာမှာတောင်းချိုးသွားရင်အဲချိုးထားတဲ့တောင်းချိုးပုံစံလေးအတိုင်းပဲဝင်သွားတာမို့ကွက်တိလေးဝင်သွားအောင်ကိုကချုပ်ထားဖြစ်တဲ့အတွက်အဲ့လိုကိုစိတ်ထဲမှာလေးကိုအဲ့လောက်ကြီးတိငါကိုပေါ်မှာအဲ့လိုပုံကြပါမလားလို့တွေးတော့မတွေးမိခဲ့ဘူးချုပ်တော့ချုပ်လိုက်တာပေါ့တင်ပေးကွက်တိတော့ချုပ်ရတာပေါ့ချုပ်ပေးပြီဆိုလို့ကိုဝဲလိုက်တဲ့ကျောင်းဟေးဟုတ်သားပဲပေါ့နော်အခုမှပဲတည်ရပေါ့အဲဒီဇိုင်နာတွေရဲ့ဟိုခံစားမှုဒီဇိုင်နာတွေရဲ့ခက်ခဲမှုတွေကိုလည်းအဲ့အချိန်ကျမှကြုံရတာလေကိုတိုင်လည်းအဲ့နေရာကိုရောက်လာတော့တကယ်ဟိုပေါ့နော်တကယ်လက်ဝင်နေတခြားသူတွေကိုလည်းချုပ်ပေးပါမယ်ပေါ့နော်အခုလက်တလုံးကတော့ကိုယ့်အကူအရင်ဆုံးစမ်းပြီးတော့ချုပ်ကြည့်နေရဲအာပြီးပြီဆိုရင်ဟိုတခြားဟိုပေါ့နော်ချုပ်ချင်တဲ့သူတွေကိုလည်းဟိုချုပ်ပေးမယ်ပေါ့နော်အခုကတော့လက်တလုံးကိုရဲ့ညီမတွေပေါ့နော်ဂျုံကညီမတွေပြပရီဇင်တာတွေတော့ပြောထားတယ်အာညီမလေးတို့မှချုပ်ပေးအောင်မယ်ဘာလို့ဆိုတော့တို့အရင်ချုပ်ပေးကြည့်အောင်မယ်တို့လည်းကြိုက်ပြီးအကုန်လုံးအဆင်ပြေသွားပြီဆိုရင်တော့နောက်ပိုင်းကြရင်တော့တဖြည်းဖြည်းလာမှာပေါ့နော်အခက်ခဲရလေအခုကကိုယ့်အလုံးဟိုအလုပ်၃ခုကိုလုပ်တယ်လို့ပြောမှာပေါ့နော်မီဒီယာလုပ်တယ်အပရိုဂျူးစ်လုပ်တယ်ပေါ့ပရိုဂရမ်တွေကိုပရိုဂျူးစ်ထုတ်တယ်အပြီးရဟင်းနေချက်တယ်အဝယ်စားချုပ်တယ်ပေါ့ဒီ၃ခုလုံးမှာလွယ်လွယ်နဲ့ဒီတော့မဖြစ်လာဘူးတကယ်ကိုခက်ခဲတွေကြုံခဲ့ရတယ်အဲနောက်ကြောတကယ်တန်းပေါ့နော်လဲပြိုကြခဲ့ရတဲ့ဟာမျိုးတွေအများကြီးရှိတယ်ဒဏ်ရာဒဏ်ချက်တွေပေါ့နော်အများကြီးရှိတယ်ဒါပေမဲ့ဟိုဇွဲဆိုတဲ့ဟာမျိုးပေါ့နော်အလကားဇွဲဆိုတဲ့စကားလုံးလေးကအလကားသက်ဖြစ်လာတာမဟုတ်ဘူးလေတကယ်ကိုဇွဲရှိရှိနဲ့လုံနိုင်မယ်ဆိုရင်တော့ဟိုအရာလုံးကတဖြည်းဖြည်းတော့ဟိုလမ်းကြောင်းပေါ်ရောက်လာတယ်လို့ထင်တာပေါ့နော်လမ်းကြောင်းပေါ်မရောက်သေးရင်တော့တလွဲချော်တွေဖြစ်နေကြသေးတာပဲဟင်းချက်တယ်စားချက်ချက်ချင်းအပူလောင်မယ်လက်သားရှာမယ်ရတာပေါ့ငန်းနေဖြစ်မယ်ဟုတ်ပြီအာဒီဟင်းကငါမချက်နိုင်လို့အာတော်ပြီဒီဟင်းမချက်တော့ဘူးဆိုရင်ဒါတစ်သလုံးချက်တော့မှာမဟုတ်ဘူးလေဟုတ်တယ်မလားမလုပ်သေးဘူးဟာဒီနေရာမှာဘာလေးလိုတာလဲအဲ့ဆိုရင်ငါဘလို့လုံရင်ကောင်းမလဲဆိုတဲ့စိတ်မျိုးပေါ့အဲ့ဒါမျိုးကအမြဲတွေးတတ်ဖို့လိုတာဒါပါဖြစ်တာလဲဆိုတဲ့အခြေခံကိုတွေးပြီးဘာလုံလိုက်ရင်ကောင်းမလဲဆိုတဲ့ကိုယ့်ရဲ့ creation အဲ့ဒါလေးတွေထည့်မယ်ဆိုရင်ဒီဟင်းတစ်ပွဲရလဲကောင်းလာတာပဲလေအဝတ်စားချုပ်တယ်အရန်ခက်ခဲခဲ့တယ်လက်ကိုအမပေါင်းမိအောင်မနှဲလို့ရတယ်ကက်ကြီးနဲ့ညှက်မိတယ်အာတခါကျရင်ပိတ်ဆာကြီးညှက်မိလိုက်လို့ပိတ်ဆာသားတွေပါသွားတယ်အာပတ်တန်တွေမှားလို့မိတယ်ဒါဘင်းမှာဆိုတာပတ်တန်စားရွက်အလုံးတွေဆိုတာအများကြီးပဲအဲ့လိုမျိုးတွေခက်ခဲလေဖြစ်ခဲ့ရတယ်ခါကျရင်စိတ်ညစ်အရန်ကောင်းနေနောက်ပြီးတော့
อ๋อตัวนี้เอ็งยังไม่ชอบเจ้าหนูจะเจ้าอีกแต่เอ็งเลี้ยงมือเลยเพี้ยแค่บุเร่ถ้าไม่ถ้าพี่เอาลงมาบอกตุ้มย่าเราชงไหนดีอย่างงั้นเราไม่ชงไหนมาเลยส่วนเสียงมือบอกเนาะถ้าบาลูนี่อะไรที่ชาพี่เส้นใจอ๋อถ้านี่อะไรอ่ะดีลูนี่ลูกไล่ไม่สวยเนาะก้าวไม่ได้ดูเลย เอ็งเลี้ยงมือเลี้ยงจีไรเด้ออ๋อเอ้าเลยหกตัวอะไรเป็นเนาะเอ็งเลี้ยงมือเลี้ยงผิดเด้ออ๋อโปรแกรมนี้เราเคยลงอะไรมีอะไรเราก็บ้ามันไม่ตีเด็กเองสาบีเวลาเนี่ยเชียร์สาบีเต็มหูเลยมีอะไรรู้อะไรเด้โอ้สกับพี่เราเนี่ยยามาเราจะนับไปโปรแกรมนี้ทั่วไปกันมาก็ own creation เนี่ยทั่วไปโปรแกรมนี้ก็ทั่วโลกไหนอ่ะเชียร์เนี่ยอ๋อเดชเชียร์ลงเส้นสายเนี่ยบ้านเราเองก็บ้านเราเองไอ้ลูกมีอะไรด้วยเด้อโอ้สกับพี่เราเนี่ยยามาเราจะนับไปโปรแกรมนี้ทั่วไปกันมาก็ own creation เทคโปรแกรมนี้ก็เท่าไหร่อ่ะเชนเนี่ยอ๋อเดชเชียร์ลงเส้นสายเนี่ยบ้านเราเองก็บ้านเราเองไอ้ลูกมีอะไรด้วยเด้อโอ้สกับพี่เราเนี่ยยามาเราจะนับไปโปรแกรมนี้ทั่วไปกันมาก็ ก็ยังลูกสาวนายมูประมาณน่ะบ่เนาะส่วนนี้อันนั้นจริงๆใช่เลยแล้วก็กูไรไม่ตีอะไรเลยใช่เลยบ่เนาะกูไรไม่ใช่อะกูไรไม่ตีข้าสัวไปลงมือเลยสัวแล้วก็จะกูลงไหนเนี่ยลงไหนเนี่ยอ่ะถ้าเราไปลงไหนนอเรลุดุยมีเด็กข้ามือใช่ทำไมมันหอบอ่ะแต่ไม่ให้ลงไหนดีสัวเลยใช่ดีแล้วโอ้แต่ข้าเลี้ยงเป็นด้วยจีบ่เนาะแต่ข้าเลี้ยงวาดนาเนี่ยลงเนี่ยถ้าดูจ้าจะมาเลยจ้าได้จ้าอะไรแล้วโอ้กูจ้าเนี่ยมาอธิการ
ဒီလိုမျိုးဖြစ်တာလေဆိုတော့လေဝက်ဖရွန်ဟောင်းကာလာပေါ့နော်ဝက်ဖရွန်ဟောင်းကာလာမှာစရရဘူးရိုင်းလူတိုင်းမှာလဲဆိုတာပဲအရင်တွေးကြည့်ပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ကြည့်ပေါ့နော်လုပ်ကြည့်ပြီးတော့အားလက်တဲ့အချိန်လေးမှာငါပါထပ်ပြီးတော့လှုပ်ချင်သေးလေလှုပ်နိုင်သေးလေအဲ့ဒါပုံမှန်မူတည်ပြီးထပ်ပြီးတော့လှုပ်တင်တယ်လို့တော့ထင်ပါတယ်အဲချမ်းကတော့ပုံစံပုံမှန်အားဖြင့်ကတော့
me. Tapi me, oh, toy yang dia, ni, oh, kuali, almu leh show dia, oh, sedom sih, wah, no, itu kau lawji ye. Ah, nauta, ada macam apa, dah ni lawji lah, me. Ah, tapi kalau ni, oh, oh, hebat, tapi tempat itu ada kau ni, tapi lain jom awak, awak mian, tujuh orang, lupa ni sura ni, memang ni. Tapi me, kau lawan ni dia, so ini, nauta, oh, step tu kau lor. Oh, cilen bono. Di ni ama saya zaman ni benar. Nau tak cilen tak kuro, landen elu temar eh. Kuro bono. Oh, caya di interview leu cilai dek hamar bono. Oh, perita di ini ne, cishu duri ini ne, tak kuli bono. Tak kulau ya doa le soi me cina bahe. Oh, caya dah lai lo ame caya alamio mahau bau. Dekayan bono. Ah, hau tu lo tu cilai no. Hau dah balas soi tu mule ne. Oh, lai bio. Oh, lauji ne amian doa le soi no dah buan dah hamar bono. Elo, oh. Lulai mah bawah sih barai, bawah ni, oh, soal ini sih ya, bano. Kalau soal ini sih ni, dua jang, kuku kuku yang cium ni tabir lo, ah, jadi ba, eh, kuku seni lah le soi. Lihat wah sih lai, kau sambil, tapi mau terlai bano, tapi mau terlai biro, kau ini lihat apa, kau ini tabir lo, tiada tanah, belum pihsi mana soal ni. Elah liu, jenazah kau ni teh. Kau ini tabi, biar tanah itu pihsi mah. Asal ini, biar tanah ini agung lama ni. Oh, tercih bo, di kala itu jauh biro, jauh dua lekah jangan. Dah hati ini biar biro pihlah mah. Nah, jangan jangan dah biar sih, jauh yang ini itu lupa biar jangan mah. No, dah kakek zaman hobi aku, hobi yang aku senyap sih, dah kakek kakek jodoh ni nama. Dua lagi bah, di sini aku kakek zaman. Tak kau tanya mana dah ubah no. Ayam lara mah lu dua bah. Elo, jauh ni je sih bah, kau dua bah no. Hei, dua jam. Berapa macam show bahan yang lu biasa main sih?